အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့သင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်ပရိသတ်တယောက်မှမရှိပဲစင်ပေါ်မှာသချင်းစုံနေတာကြောင့်ဝေဖန်ခံနေရတယ်အဆိုတော်ဝိုင်းစုခိုင်သိန်းရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးရေအဆိုတော်ဝိုင်းစုခံတဲ့ကတော့ဂီတလောကမှာချိန်တော်ကြာယက်တီအောင်မြင်နေတာဖြစ်ပြီးအသည့်ထွက်ရှိလိုက်တဲ့တချင်းနိုင်ကလည်းနာစင်သူတွေရဲ့ရင်ထဲကိုဆွဲကြံရေးစေခဲ့တာပဲဖြစ်ပါတယ်ဝိုင်းစုကယခုမြန်မာနိုင်ငံအတွင်းမှာဖြစ်ပွားနေတာနဲ့ပတ်သက်ပြီးငြင်းငြမ်းစွာရင်ထဲကဆန္ဒအမှန်တွေကိုထုတ်ဖော်နေကြတယ်ပြည်သူပရိသတ်တွေနဲ့အတူတက်တက်ကြွကြွလူလူလှုပ်ရှားမှုတွေမှာပဝင်ဆောင်ရွက်နေတာပဲဖြစ်ပါတယ်ဝိုင်းစုခိုင်သိန်းကတော့လူပညာလောကမှာဆဲစုနဲ့ဂျော်ဒန်အောင်မြင်မှုရရှိတာသူတယောက်ဖြစ်သလိုပရိသတ်တွေချစ်ခင်အားပေးရတဲ့သူလေးလည်းဖြစ်ပါတယ်သူမကသူမချစ်ရတဲ့ချစ်သူနဲ့အတူဘဝကိုအေးချမ်းစွာဖြတ်သန်းနေတဲ့သူပေါ့ခင်ဗျာလက်တလုံးမှာတော့အမှုပညာအလုပ်တွေအလုံးရည်နာထားတဲ့ဝိုင်းစုခိုင်သိန်းဟာကြံမှန်းတမှာချင်းစုံနေတာပဲဖြစ်ပါတယ်